ပြည်ထောင်နိုင်ငံမှာအခက်အခဲကြုံတွေ့နေရတဲ့မြန်မာနိုင်ငံသား182ဦးကိုကယ်ဆယ်ရေးလေယာဉ်နဲ့မနေ့ညနေပိုင်းကပြန်ပြီးခေါ်ဆောင်ခဲ့ပါတယ် အကျောင်းအမျိုးမျိုးကြောင်းဂျပန်နိုင်ငံကိုရောက်ရှိနေပြီးမြန်မာနိုင်ငံကိုပြန်ဖို့အခက်အခဲကြုံနေရသူမြန်မာနိုင်ငံသား182ဦးကိုနာရီတာအပြည်ပြည်ဆိုင်ရာလေဆိပ်မှာ All Nippon Airways ANA ကယ်ဆယ်ရေးလေယာဉ်နဲ့တတိယအကြိမ်ခေါ်ဆောင်ခဲ့တာဖြစ်ပါတယ်။ August 1ရက်နေ့ညနေ9:00နာရီအချိန်မှာရန်ကုန်အပြည်ပြည်ဆိုင်ရာလေဆိပ်ကိုပြန်လေရောက်ရှိခဲ့တယ်လို့နိုင်ငံသားရေးဝန်ကြီးဌာနကထုတ်ပြန်ပါတယ်။ပြန်ရောက်လာသူတွေကို27ရက်တာအသွားအလာကန့်သတ်နေထိုင်ရေးတာဝန်ယူစောင့်ရွက်ပေးသွားမယ်လို့ဆိုပါတယ်။ ဂျပန်နိုင်ငံမှာအခက်အခဲကြုံတွေ့နေရတဲ့မြန်မာနိုင်ငံသားတွေကိုကယ်ဆယ်ရေးလေယာဉ်ပြန်ခေါ်ခဲ့တာစုစုပေါင်း946ဦးရှိသွားပါပြီ။ August 6ရက်နေ့မှာလည်းစရုပ်ထအကြိမ်မြောက်ကယ်ဆယ်ရေးလေယာဉ်ပြန်တန်းပြေးဆွဲဖို့အစည်းအဝေးဆောင်ရွက်နေတယ်လို့နိုင်ငံခြားရေးဝန်ကြီးဌာနကထုတ်ပြန်ထားပါရဲ့ရှင်။